နိုင်ငံခြားငွေလိုအပ်ချက်ကြောင့်ပြည်ပကနေ43 EV ယင်တင်သွင်းမှုနှိမ့်ခွင့်နေကြောင်း EV လုပ်ငန်းရှင်အတိုင်းဝိုင်းကပြောလာပါတယ်ပြည်တွင်းမှာဝယ်လိုအားကအထိုင်အလျောက်ရှိပြီးတင်သွင်းတဲ့သူတွေဘက်ကဒေါ်လာအခက်ခဲတွေကြောင့်တင်သွင်းမှုနှိမ့်ခွင့်နေတာလို့ဈေးကွက်ကျွမ်းကျင်သူတို့ကကားတီဗီကိုပြောပါတယ်ပြည်တွင်း EV ဈေးကွက်အတွင်းကားအမျိုးစပေါ်မူတည်ပြီး7800ကနေ7200ဝန်းကျင်အထိပေါက်ဈေးရှိနေပါတယ်လက်ရှိမှာအစိုးရရဲ့စီမံကိန်းရထားချက်အတိုင်းပြည့်မီအောင်တင်သွင်းနိုင်ခြင်းမရှိဘဲ EV မော်တော်ယာဉ်အစီးရေ4000နီးပါးခန့်သာတင်သွင်းထားနိုင်တာပါဒီအရေးအတွက်ကစီမံကိန်းရထားချက်ရဲ့4ပုံတပုံခန့်သာရှိတာကြောင့်အောင်မြင်မှုနှေးကွေ့နေတယ်လို့ပြောလို့ရကြောင်းသုံးသပ်ထားပါတယ်တစ်ဖက်မှာလည်းပြည်ပကနေရင်းပိုပစ္စည်းတင်သွင်းတက်ဆင်ထုတ်လုပ်ရတဲ့ SKD ယင်းတွေလည်းဒေါ်လာဈေးအပြောင်းအလဲကြောင့်ဈေးကွက်လိုအပ်ချက်အပေါ်မူတည်ပြီးအကန့်အသတ်နဲ့သာထုတ်လုပ်လျက်ရှိပါတယ်ရောင်းတဲ့အပိုင်းမှာလူတလောက်ပဲကုမ္ပဏီအလိုက်ထိမ့်ပြီးတင်သွင်းထုတ်လုပ်နေပါတယ်လို့မြန်မာမော်တော်ယာဉ်ထုတ်လုပ်ရေးနဲ့ဖြန့်ဖြန့်ရောင်းချရေးလုပ်ငန်းရှင်များအသင်းမမ်တာမတာဝန်ရှိသူတို့ကကားတီဗီကိုပြောပါတယ်ပြီးခဲ့တဲ့ဗန္ဒာနေ့အတွက် SKT ကအစီးရေ400ကျော်တင်သွင်းထုတ်လုပ်ဖို့တက်ဆိုင်ရာကနေပါမစ်ချပေးခဲ့ပေမဲ့ကုမ္ပဏီအလိုက်တလားကို10စီကနေအစီး30ခန့်သာဈေးကွက်အတွင်းရောင်းချထားနိုင်ပါတယ်SKD ကားအများစုက73စီစွမ်းအင်3ကားတွေဖြစ်ကြပြီးနိုင်ငံတော်ကနေအခွန်စည်းကြမှုအရာအခွန်ဆောင်ရလို့ EV ကားတွေနဲ့နိုင်ရှင်ရင်ဈေးနှုန်းကြီးမြင့်နေကြောင်းပါခင်ဗျာ